七点里啦，里点啦，妈比我多啊！妈妈啦啦，他他个，阿个不疼吗？โอเคมิงลาวะครับมิงลาครับจินบาดีมาซะส่งนะจินบาดีมาจนเราญญุยิเดตัวไอมาสตีใหญ่เนาะไอมาซะส่งเนี่ยแต่ซะส่งเนี่ยมาตูก็ไมโครฟลินมาไอ้ตัวสู้ยาบีบีทีเนี่ยสู้ยาไอ้กาละเลยปะเนาะไอ้มาจนไอ้ตู้เนี่ยกาโหจี้ไล่มีเลยตูมันไม่ตีมันไม่ตีแล้วมาตีได้คามาจนเราแชนซีโอรู้จะย้ายอัดเสร็จผิดเลยตูรอบไปมาจนตรงนบกรอตูย้ายผิดเลยไอ้จ้าตูก็หว่าเนี่ยဒီပြင်းနေနဲ့ပေါ့နော်ဒီပြင်းနေရိုက်ဖြစ်တယ်အခုနောက်ပိုင်းကြီးမဲရိုက်ဖြစ်တာပေါ့နော်တမီးရဲ့မိသားစုဝင်အစ်တတွေကိုတမီးနာမည်လေးမိတ်ဆက်ပေးတယ်ကြီးမဲဂျာရင်းမှာလည်း commercial တွေစတိုက်တော့ရိုက်ဖြစ်ပါတယ်ဟုတ်ဒူဒီရဲ့ agency ကရဲ့ပထမဦးဆုံး project လို့ပြောရမှာပေါ့နော်အဲလွှင့်မှာကတော့ကျွန်တော် YTP ကနေလွှင့်မယ်22ရက်နေ့ဝင်ကျင်တော့ဖြစ်မယ်ခင်ဗျကျွန်တော်တို့တော့အဲ date လောက်အကြမ်းမြင်ပြောထားရပေါ့နော်အဲ့လိုမျိုးတော့စီစဉ်ရှိတယ်ပြီးတော့သူတို့နဲ့ကလည်းနောက်ထပ်ဇက်တိုက်ပေါ့ရိုက်ကွေးတွေဇက်တိုက် IYB နဲ့တော့ဇက်တိုက်လုပ်ဖြစ်မှာဒီဆိုရဲ agency နဲ့ပေါ့နော်ဟုတ်ကဲ့အဲ့မှာကျွန်တော်ကတင်ပေးပြင်းနေတဲ့သူတို့ရဲ့ဟိုတင်တန်းတစ်ခုအပက်စင်တစ်ခုပြီးလို့ရှိရင်သူတို့ရဲ့ project အနေနဲ့လို့တစ်ခုလို့ဇက်တိုက်ရိုက်တော့ကိုရှိပါတယ်ကျွန်တော်ဟုတ်ရိုက်ဖြစ်ပါကျွန်တော်တယောက်တည်းလေးရိုက်ဖြစ်တယ် comment တော့နည်းနည်းရိုက်ဖြစ်တယ်ပေါ့ comment တော့နည်းကြတော့ကျွန်တော်ကညီကိုလို့ဖြစ်သွားတာပေါ့ပြောရင်ညီကိုလို့ဖြစ်သွားပြီးတော့ဒီ champion အကိုကားကိုကျွန်တော် edit ဆက်ပေးတယ်ဆက်ပြီးတော့ကိုလင်းပြောရင်တော့ကျွန်တော်အယုံကြည်ဆုံးနဲ့ဟိုအခွင့်အရေးပေးဆုံးတဲ့ comment တော်မှာပဲကျွန်တော်ဒီကျွန်တော်ဘာလို့လုပ်ပေါ့ကျွန်တော်လှုပ်ရှင်နေဆိုလဲသူပေးလို့တယ်ကျွန်တော်အယုံကြည်ဆုံးမပြောရင်တော့ကျွန်တော်လှုပ်ရှင်နေများလူကဟိုအတားဘူးပေါ့ဟိုလုံနိုင်မှာမလားဆိုတော့အဲ့လိုမရှိဘူးပြီးရင်တော့ဟိုညှိရတာပေါ့နော်ညှိရပြီအားဟိုငါတို့ဖြစ်နေတာအခုတူတူအဲ့လိုညှိရတော့ကောင်းတာပေါ့လေဒါမှလည်းသူကတိုးတက်တာဘာလို့ဆိုကိုတယောက်ထဲအတွင်းနဲ့ဆိုမတူဘူးလေဒါနှစ်ယောက်တွင်းနဲ့ဆိုတော့ကြတော့ဟိုပိုကောင်းတဲ့ရလက်တစ်ခုရသွားတာပေါ့ကျွန်တော်တို့ဟုတ်ကျွန်တော်ပြိုင်ပွဲတွေလည်းပြိုင်ပြစ်တယ်ရှေ့မှာဆိုလို့ချင်းလူခွင့်ရေးပွဲเนาะလူခွင့်ရေးပွဲမှာသူဒရိုက်တာလုပ်တယ်ဇလန်းနေကျွန်တော်ရေးပေးတယ်တညွန်းနေနဲ့အမှဖြစ်ကျွန်တော်အဲ့မှာပထမသူ main guest ကလည်းသူကအစ်စ်သူ train ညအကုန်လုံးပေါ့เนาะအဲ့တော့ကိုဗစ်ကာလာလည်းဖြစ်တော့ကျွန်တော်လူကလည်းရှော့ရတယ်လူကမရှော့ကျင်လည်းရှော့ရပါလို့ကျွန်တော်တော့ကိုဗစ်ကျန်တဲ့ကိုလောက်ရတာဖြစ်တော့ဘုန်းနေလည်းကိုယ်နိုင်ဝင်ခံရတယ်အဲ့လိုတွေပေါင်းရဖြစ်တဲ့ကားလေးဆိုလို့ချင်းလည်းဒါဒီပြိုင်ပွဲရဲ့အမြင့်ဆုံးစုပေါ့เนาะဝင်းနာစုရခဲ့တယ်သူရခဲ့တယ်writer နေနဲ့သူရရတယ်ပြီးတော့ဒီတရုပ်ဆောင်ကလည်းကျွန်တော်ဟိုအမှတ်တရလေးဖြစ်တာပေါ့နော်သူက lesbian ဖြစ်ပေမဲ့သူ့ကိုအမျိုးသားအစုလေးပေးတဲ့အတွက်ကျွန်တော်တော်တော်လေးလက်ကျင်တတ်တဲ့အဲ့ရအပေါ်မှာပေါ့လေအဲ့လိုလေးလုပ်ဖြစ်တယ်တခြားပြိုင်ပွဲလေးလည်းအခါခွင့်တင်တယ်လို့ပေါ့နော်ကျွန်တော်တို့ဒီပြိုင်ပွဲရဲ့နဲ့ကျွန်တော်တို့ဒီဘက်မှာအချိန်ပေးနိုင်တဲ့ပုံမူတည်ပြီးတော့ထပ်ပြီးတော့လည်းပြန်ပြစ်မှာပါကျွန်တော်ကတော့ကိုပုံမှန်တိုင်းပဲကျွန်တော်သွားတာသွားတယ်ကျွန်တော်လောက်ဆရာရှိရကျွန်တော်လုပ်တယ်ကျွန်တော်ရိုက်ဆရာရှိရရိုက်တယ်အဲ့ဒါလို့ရှိမှဆိုပြီးတော့ပြောရရင်ကျွန်တော်မရှိဘူးအဲ့လိုကျွန်တော်တိုက်ဝယ်အဲ့လိုဖြစ်နေအဲ့ကြောင့်ကျွန်တော်ဟိုကိုဗစ်ဖြစ်ခင်ရှိမှတော့အဆင်ပြေပေါ့လေလောက်ရတာကျွန်တော်တို့တော့ပုံမှန်ဖြစ်သွားအဲ့ကိုဗစ်ဖြစ်ပြီးနောက်ပိုင်းမှာတော့အလုပ်တွေကရင်ထင်တာထက်ပိုပါသွားတာပေါ့အဲ့အဲ့ရှိမှတော့နည်းနည်းပိုယုံရတယ်ပေါ့ပိုယုံရဆိုမှလည်းကျွန်တော်ကဟိုကိုလို့ဆရာရှိရကိုလုပ်တယ်ဟိုကိုပုံမှန်တိုင်းပဲအဲ့လိုပဲသွားတာပေါ့ဟုတ်အဲ့ဒါကြောင့်ကျွန်တော်စဝင်လို့ပို့ဆိုတော့ပေါ့ကျွန်တော်နေရလာတယ်တောင်ကြီးရလာတောင်ကြီးရလာကျွန်တော်ကဘာအတိမမရှိကျွန်တော်ကဝါဒနာပါတယ်ဒီအောင်လောက်ရှင်လုံးလုံးဟိုဘယ်လိုပြောမလဲကျွန်တော်မှာ writer account နဲ့ lab app producer account နဲ့ lab app လိုက်အပ်ပြီးတော့ဟိုကျွန်တော်ရိုက်ထားလေးပြကြည့်ရပါဘာကျွန်တော်ဘလုံးမစိတ်ဝင်စားအဲ့တော့အဲ့လိုနဲ့နောက်ဆုံးဟိုဟိုကျွန်တော်အလုပ်ရင်းလုပ်ခုတဲ့ producer တယောက်ကနေပြီးတော့ကျွန်တော်ဒီ shop လေးမှာဆူရပါရတော့သူကကျွန်တော်စပြီးတော့လက်လွဲခေါ်ပေးရပါတက်ပုံလေးရုပ်ရှင်မှာတက်ပုံစရိုက်ဆိုပြီးတော့လက်လွဲခေါ်ပေးရအဲ့ကနေမှကျွန်တော်ဖြည်းဖြည်းစကြိုးစားပါစအဲ့စဝင်လို့ဆိုတော့တိတာပါဟိုမင်းနာမင်းမီအကြီးမပြောနဲ့ crew တွေကတော့ကိုအကြီးတွေတမျိုးပေါ့နိုင်တယ်လို့ပါလို့ဘာကောင်လဲဆိုပုံစံမျိုးတွေပေါ့အဲအဲ့လိုကနေစပြီးစူးစမ်းလာပဲကျွန်တော်လည်းအခုကတော့အရင်ကတော်တော်ကောင်းပြပြောမှာပေါ့အခုဆိုအရင်ကကိုယ်မြင်မကြည့်ခဲ့လို့တော့မှကြည့်တယ်မကျွန်တော်ကြတော့ဟိုဘလူးမှာညို့မထားကျွန်တော်အားလုံးဟိုဓာတ်နုဆက်ဆံလဲကျွန်တော် crew ကအစမနမီအဆုံးကျွန်တော်မခွဲခြားဘူးချိန်ဒီပဲဟိုကိုကဘယ်နေရာရောက်သွားလို့ဆိုပြီးကျွန်တော် crew တွေကိုအဲ့လိုမလုပ်အားလုံးကျွန်တော်ဓာတ်နုဆက်ဆံလဲကျွန်တော်လည်းပေါင်းလို့ဆိုအကုန်တည်ကျွန်တော်လည်းတွေ့ရပြီလို့ဆိုအကုန်တည်ကျွန်တော်ကဟိုအောက်ခြေအစားအကုန်လိုက်လုပ်ပေးရကျွန်တော်ဘယ်နေရာရောက်ကျွန်တော်အဲဒီ DB ရိုးနေရာယူလဲကျွန်တော်ကင်မရာမန်နဲ့တတားနေရယ်ကျွန်တော်ဒရိုက်တာလုပ်တဲ့ shop frame ဆိုလဲအကုန်တတားနေရယ်ကျွန်တော်အဲ့လိုကျွန်တော်စိတ်ကအဲ့လိုပဲနေရယ်အဲ့တော့အားလုံးလည်းကျွန်တော်အဲ့လိုပဲဖြစ်စီရှင်တာပါနော်အဲ့တော့အခုတိတော့မရှိဘူးဆိုတာဘယ်လိုပြောမလဲကျွန်တော်ကရိုက်ပြီဆိုလဲကိုယ်နဲ့ကိုက်မဲ့လူလောက်ကိုကျွန်တော်ခေါ်ရတာများတယ်ကျွန်တော်ဟိုကိုကလီလူကကိုယ်နဲ့အဆင်ပြေပါမလားကိုယ်ကွန်ထရိုးလုပ်နိုင်ပါမလားဆိုပြီးတော့ကျွန်တော်အမြင်ပြန်ကြည့်ရတယ်ကြည့်တော့
အခုထိတော့အဲ့ဒါမရှိဘူးတခုပဲရှိတာကျွန်တော်ကအဓိကကျွန်တော်မြန်မာနိုင်ငံအချင်းနေပေါ့ရိုက်ကူးလောက်တာမြန်မာ budget အတိုင်းတန်းနဲ့ရိုက်နေတယ်အဲ့တော့ကျွန်တော်ကအချိန်ကိုပဲကြောက်ရတယ်ကျွန်တော်အတားကိုမကြောက်ဘူးအချိန်ကိုကြောက်နေတယ်ဒီအချိန်ပြီးမှဒီအချိန်တုန်းကကြောက်ကောင်းကွန်ဒီဆိုင် duty မပြီးမှအဲ့ကြတော့ဖြစ်တဲ့ producer နဲ့နည်းနည်းလက်ပန်းတက်နေတယ် producer ကိုလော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 ရိုက်ခိုင်းတယ်အဲ့တခုပဲဟုတ်ပရိသတ်ဆိုအဓိက budget ပေါ့ကျွန်တော် budget ပါ budget budget ကျွန်တော် budget ကမြန်အကန့်တန်း limit နဲ့ဖြစ်နေအဲ့တော့ကျိုးကိုဖန်တီးခြင်းလားဖန်တီးလို့မရဘူးဖြစ်နေ။ဟိုမှာဒီဂျူတီလောက်ပူသွားလို့ရှိရင်ကျွန်တော်တို့ကားလေးကပူပြီးတော့ဒီတက်ပူကောင်းမယ်ဆိုတာလည်းသိနေတယ်။ဒါပေမဲ့အဲ့ဒီဂျူတီကိုကျွန်တော်တို့ကမပူနိုင်ခဲ့ဘူး။အဲ့လိုရှေ့မှာဒုံတစ်ပတ်ကိုတော့ဆိုလို့ရှိရင်ဒါတော့ကျွန်တော်ကိုကားလေးကောင်းကျင်တော့လေတုံးတယ်။ဂျူတီတွေဖြစ်ချင်တော့ဘာဖြစ်လဲဆိုကျွန်တော်အဲ့တုန်းကရိုက်ရိုက်ကိုမရတာ။ကျွန်တော်လည်းအဲ့ဒါပြီးတာနဲ့ဟိုမခန့်နှွေးနဲ့ကြောင်ညာတစ်ခုရှိတယ်ပြီးတော့ဘီဖုံးမွေမျိုးစစ်ဗီဒီယိုသွားရမယ်။အဲ့တော့ကျွန်တော်တို့ကဘာလုပ်ရလဲဆိုတော့ကျွန်တော်ညာပိုင်းနေပေါ့နော်ဆက်နာရနောက်ပိုင်းဆိုလို့ရှိရင်သူကဒီဂျူတီဖြစ်သွား။ဒါပေမဲ့ရတဲ့အချိန်တွေအရန်နေတယ်ဒါပေမဲ့အဲ့ဒါကိုပဲကျွန်တော်တကြူတီပေးပြီးတော့ရိုက်တယ်။အဲဒါမဲ့အလို့ပေါ့အရန်နှဲသွားတာရိုက်တဲ့ဟာလေးလေ။အဲ့တော့ဟိုမျှော်မှန်းထားသလောက်တက်နည်းနည်းလေးရော့ရော့သွားပါတော့။အဲ့ဒါလေးကတော့နောက်ပိုင်းတော့အဆင်ပြေသွားမှာပါ။ကိုအခုဆိုလို့ချင်းသူ့မှာကင်မရာတွေရှိတယ်။ကျွန်တော်တို့ဒါ group လေးဖြစ်သွားပြီဆိုလို့ချင်းတော့ပို့ပြီးတော့လုံနိုင်လာမှာပေါ့လေ။ကျွန်တော်ဒီ covid ကာလတည်းကပဲဟိုအတူရှိရဲ့အချိန်များကျွန်တော်နှစ်ယောက်ကကျွန်တော်နှစ်ယောက်လေးမကောက်ဘူးကျွန်တော်ညီကိုတွေပါ။ group like ပါ group like ဖြစ်တော့အနေတိုင်းကျွန်တော်ဗာရရမလဲဆိုတော့အမြင်အကြံထုတ်နေတယ်။အဲ့လိုပဲဟိုကြားထဲမှာရက်ဖြစ်ပါလေကျွန်တော်ဒီ commercial လေးပါလေအဲ comment တော့တခုလောက်ချက်ရှိရက်ကူရေးပိုင်းဆိုသူကျွန်တော်ပဲအရင်ပြောတာအနည်းဆက်ဆုံးကကျွန်တော်အခု YDB ရတော့ဒါအနည်းဆက်ဆုံးပေါ့နော်ပြီးတော့နောက်ထပ် project လေးလည်းရှိတယ်ကျွန်တော်မနေ့ကသူ့ဇက်လန်းလေးပေါ့နော်အဲတချို့ကားတွေကသူ့ driver လောက်ရိုက်တချို့ကားကကျွန်တော် driver လောက်ချင်တဲ့ကားကသူ့တွဲဘက်ပေါ့နော်တော့အဲ့လိုလေးရှေ့ဆက်ရိုက်ဖို့တွေရှိတယ်ကျွန်တော်မှာဇက်တွေကပေါ့နော်ကိုယ်တိုင်တရုတ်ဆောင်ကျင်တဲ့ဇက်တွေအများကြီးကျွန်တော်စုထားပေါ့နော်မယောင်းမင်းနဲ့အဲ့အဲ့လေး account ထဲပေါ်ပြမှာပေါ့ရှေ့ချောက်ပါဘာလို့လဲဆိုတော့ကျွန်တော်အခုရထားတဲ့ဆက်သွယ်လေးနဲ့ရှေ့ဆက်အများကြီးလုပ်ပါဖို့ရှိပါတယ်ဟုတ်အဲကျွန်တော်တို့ကတော့အခုရှေ့မှာရိုက်ထားတဲ့အတိုင်းတားလေးอ่ะပေါ့เนาะတကားထက်နောက်တကားကျွန်တော်ပူကောင်းအောင်မယ်ဆိုရယ် limit လေးတော့ကျွန်တော်အမြဲတမ်းထားတယ်ပေါ့အခုကြီးမဲမှာထက်ကြိုးစားထားတယနောက်ကားရဲ့နောက်ကားမှာတိတက်ပူကောင်းအောင်ပေါ့နောက်တော့ပြန်မစင်းလေနော်အဲ့တော့ပူကောင်းတော့ကြိုးစားသွားဖို့ရှိတယ်ဇလန်းရရောဒီရိုက်ကွေးဒရိုက်တာဘိုင်းနေရောတိုးဆောင်ဘိုင်းနေရောပေါ့ပူပြီးတော့အချိန်ပေးပြီးပြင်ဆင်မဲ့ပူပြီးကောင်းအောင်လုပ်ဖို့ရှိပါတယ်ဟုတ်ကျွန်တော်လည်းဒီပေါ့ဟို comment တော်နဲ့ကောကျွန်တော်ကိုတိုင်းနဲ့ပေါ့အကောင်းဆုံးလေလောက်တော်အောင်ပါ comment တော်ပြောရလို့ပဲကျွန်တော်ခေတော့နောက်ပြန်မစင်းခြင်းဘူးဒီဖေးဖေးနဲ့ဟိုပူကောင်းအောင်ပဲပုတ်ဖန်တီးခြင်းတယ်ပေါ့နော်ဟုတ်ဟုတ်ကဲ့ကျေးဇူးများကြီးတင်ပါတယ်ကျွန်တော်နောက်ထပ်ဘလို့အကြောင်းအရာပဲဖြစ်ပေါ့နော်ဇလန်းတို့ပဲဖြစ်ဇလန်းတို့ပဲဖြစ်ဘာပဲဖြစ်ဖြစ်အဲကျွန်တော်တို့မင်းတို့ရိုက်တယ်မြို့တော်ရိုက်တယ်ဆိုရင်ပဲအားပေးပါလို့ပြောချင်ပါတယ်အားလုံးကျေးဇူးများတင်ပါတယ်